ဒီဘာမှဗီဇေဆိုတဲ့စူးစိမှုလေးတစ်ခုကကျမတို့စီမှာရွှေဝါရောင်ဒေါ်လာရင်းနဲ့အတူစပြီးအမတီတဲခဲ့ပါတယ်အခုဒီဘာမှဗီဇေ website အနေနဲ့ပေါ်လာမယ်ဆိုတော့ကျမဝမ်းသာပါတယ်ကြိုးဆိုပါတယ်အဲရှေ့လျှောက်လေမြမပြည်သူတွေအကျိုးကိုထင်ဟပ်ပေးမယ်မြမပြည်သူတွေအကျိုးကိုအကျိုးဘက်ကရပ်တည်ပေးမယ်online စူးစိမှုလေးတစ်ခုအနေနဲ့ကျမမျှော်လင့်ဆုတောင်းပါတယ်ထူတောင်းပေးပါတယ်ကျွန်မထပ်ဖြည့်ပြီးပြောချင်တာကတော့ငါကြီးမှုတွေမုံတိမှုတွေဓာရီအလုံးကိုခဏလေးထားပြီးတော့မြမပြည်သူလူတို့ရဲ့ကောင်းကျိုးကိုပဲအမြဲတမ်းထင်ဟပ်အောင်လို့ရည်တည်ပေးနိုင်မယ့်စူးစိမှုလေးတစ်ခုဖြစ်ပါစေလို့ကျွန်မအမြဲဆန္ဒပြုပါတယ်